Ladies and gentlemen, guys, Sangha, my name is Juan Pagulor, again from sanjeevgura.org. In this video, I will talk to you about batch BYN prakran. Batch BYN, PADG, batch BYN prakran. Prakran is a very important thing to do. I will tell you about the batch file, control C, control V, so we will PREAD, PREAD, CRUMP, prakran. PREADCRUMP prakran. ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ column md4 မှာပဲကျွန်တော်အလုပ်လုပ်သွားမယ် un နေအစအဆုံးဖြတ်ထားလိုက်မယ်ဟုတ်ပြီနော် column md4 ပဲဒီက breadcrumb ဆိုတော့ column md4 မထားလိုက်ရပါဘူးဒါနော်အဲ့တော့ breadcrumb တိဆောင်မယ်ဆိုတော့ကျွန်တော်ဟို un တို့ align တို့နဲ့ un တို့ align တို့တို့မဟုတ် order list တို့ align တို့နဲ့တုံးတယ်နော်အခုကျွန်တော် order list နဲ့တုံးပြမယ်သူကကျွန်တော် bread crumb breadcrumb နော်အဲ့ဒီမှာတော့ align ယူကြတော့ကျွန်တော် bread breadcrumb crumb crab idm identity ဖြစ်ထည့်ရတယ်နော် breadcrumb idm bread breadcrumb idm နော်ဒီတစ်ချက်မှတ်ထားဗျာဟိုက over မှာ breadcrumb ထားပြီးတော့သူ့ရဲ့ list တွေအားလုံးကို breadcrumb idm လို့ပြောလိုက်ရပြီလေနော်နောက်တစ်ခေါက်ကျွန်တော် home လို့ပြောထားလိုက်မယ်သူ့ကိုကျွန်တော်ကလာပြီးတော့ align နောက်တစ်ခုတည်ဆောင်မယ်ဒီခေါက်လဲ bread breadcrumb crumb crab breadcrumb idm idm ဒီခေါက် abud about ပေါ့နော်နောက်ထပ် breadcrumb idm တကူတည်ဆောင်အောင်မယ်ဒီခေါက်ကကျွန်တော်ကalign bread breadcrumb crumb crab idm သူ့ကိုကျွန်တော်က portfolio လို့နော်အဲသုံးခုတည်ဆောင်ပြီးအောင်ကျွန်တော်လက်တွေ့ tolerance ရအောင်ဘယ်လိုဖြစ်လာမလဲလို့ breadcrumb နဲ့မှာမှာ home about portfolio လေဟုတ်မလားသူ့လိုထည့်ပေးသွားတယ်နော်ဒီမှာကျွန်တော် align ထပ်ထည့်မယ်ပြီးရင်ကျွန်တော် class ကို bread breadcrumb crumb crab idm ဒီခေါက်ကတော့ကျွန်တော်က portfolio ပြီးတော့ DUCTS product ဆိုတာ product ဆိုင်နာရောက်ပါတယ်เนาะအဲ့ဒါဒီမှာတစ်ချက်ကြည့်ကြည့်ရင်ဒီလိုလေးဖြစ်နေအောင်เนาะအဲ့မှာကျွန်တော်ဒီ about ကို add လုပ်လိုက်မယ် add လုပ်လိုက်ရင်မှာ about မှာ add class တွေထည့်ပေးလိုက်အောင်မယ် add class ဆိုရင်သူ့ပုံစံကြည့်လိုက်မယ်ဆိုရင်မှာ refresh လုပ်လိုက်တာ ਨੇ အယောင်နည်းနည်းမှိန်သွားသူက channel ကောင်းနေတဲ့စာရနေเนาะမိတ်ဆွေကို screen မှာမြင်တာလားတော့မသိဘူးကျွန်တော်ကတော့မြင်ရတယ်เนาะဟုတ် screen ကလာကြောင်းနေเนาะ okay အဲ့ဒါဒါက background ကိုပေါ်လာပြန်เนาะဘာမှခက်ခက်ကြီးမဟုတ်ဘူး background နဲ့ပတ်သက်ပြီးတော့ထပ်တင်ကြရလည်းမရှိဘူးဒါလေးပဲဒါတိဆောက်ချင်နေဆိုရင်ကျွန်တော်က order list တို့မဟုတ် and order list နဲ့တိဆောက်မယ်တိဆောက်တဲ့အခါကျရင်သူကျွန်တော်က order list and order list တွေအားလုံးကို breadcrumb ထားပြီးသူတွေက item တွေကို breadcrumb item ဖြစ်ထားလို့ရတယ်သူတွေက list item တွေကို breadcrumb item ပေါ့နော် class ထားပေါ့ order list နဲ့ and order list ကို class က breadcrumb သူတွေက list item တွေအားလုံးကို breadcrumb item လို့ထားပေါ့ဒါကြတဲ့ကျွန်တော်ဟိုဥစ္စာဖြစ်ချင်တယ်ဆိုရင်ဗါလဲ active ဖြစ်ချင်တယ်ဆိုတော့ active class ထားပြီးလိုက်ပေါ့နော် okay ဒီစကားတော့တော့ပဲကျွန်တော်နောက်တင်ခဏတိုင်း breadcrumb ပြီးသွားရင်ဗါလဲမသိဘူး